ခါနဲ့လေပင်မှာဖြစ်တဲ့ရိုးကြီးပေါင်းယောဂါကိုဘယ်လိုကုသနိုင်မလဲ။မြမပြီမှာရိုးကြီးပေါင်းကိုခွဲစိတ်ကုသနိုင်ပြီလား။ယောဂါမဖြစ်အောင်နေထိုင်နည်းနဲ့ယောဂါဖြစ်လာရင်ဘယ်လိုကုသရမလဲဆိုတာဒေါက်တာကျော်မင်းဦးကရှင်းပြခဲ့ပါတယ်။အသက်60နောက်ပိုင်းအဖြစ်များတဲ့ရိုးကြီးပေါင်းမဖြစ်အောင်ခန္ဓာကိုယ်အနေထားမှန်အောင်နေဖို့ကအရေးအကြီးဆုံးဖြစ်ပြီးယောဂါဖြစ်လာရင်တော့ပြွန်သေးစားထက်ခွဲတဲ့နည်းလေဆာဓာတ်ရောင်ကြီးအသုံးပြုပြီးခွဲစိတ်နည်းတွေရှိတယ်လို့မလေးရှားမှာဆေးကုသပေးနေတဲ့ဆရာဝန်ကြီးကပြောဆိုပါတယ်ဆေးကုသနည်းကတော့အခြေခံပေါ့နော် principle ကဒီကုသနည်းအခြေခံကတော့ဆရာထင်တဲ့အတူတူပဲတည်ဟိုသွားသွားပေါ့နော်ဒါပေမဲ့ဒီအခုနောက်ပိုင်းကတော့ technology ကတော့ကျောင်းလာတာပေါ့ principle ကတူတယ်အခြေခံဟိုဟာညီလန်းနေတာတူတယ်ဒါပေမဲ့ technology ကျောင်းလာတယ်ကျောင်းလာတဲ့အလိုက်ဆရာတို့ကဒီဟာကိုအသုံးချပြီးတော့ထိရောက်တဲ့ညီလန်းနေဖြစ်အောင်ကုပေးရပါပေါ့နော်ဥမာအဖြစ်ဆရာတို့ဟိုမှာဆိုရင်ဒီ minimal invasive ပေါ့အပေါက်ချင်းချင်းလေးဖောက်ပြီးတော့ဒီကြီးပေါင်းကိုထုတ်တာတော့အဲ့လိုမျိုးတွေလုပ်လို့ရတယ်နိအဲ့လိုနီးလန်းနေနဲ့လုပ်နေကုသနီးကတော့နိုင်ငံတကာမှာအတူတူပဲဖြစ်ပြီးနီးပညာကွာဟမှုလည်းတဖြည်းဖြည်းပျောက်သွားမယ်လို့ဆရာဝန်ကြီးကဆိုပါတယ်ဗစ်တိုရီယာဆေးရုံမှာဂျွန်လာတရနေ့ကပြုလုပ်တဲ့ဒီဟောပြောဝေကိုတောင်ဝင်းယူစီစဉ်တဲ့ဒေါက်တာသိန်းကြီးဝင်းကအယူကြီးပေါင်းဟာမြန်မာပြည်မှာအဖြစ်များတဲ့ယောဂဖြစ်လို့ဒီလိုဟောပြောပွဲမျိုးစီစဉ်တာဖြစ်ပြီးသူတို့စေယုံကနှကန်းကွဲအာကောင်ကွဲတွေကိုအခမဲ့ခွဲစိတ်ကုသခဲ့တယ်လို့လာမယ့်အောက်တိုဘာမှာလည်းထပ်လုပ်ဖို့ရှိတယ်လို့ပြောဆိုပါတယ်အဓိကတော့ဟိုဟာပေါ့နော်လူလူတွေသိချင်တာတွေပေါ့အယူကြီးပေါင်းယောဂါအခုတော်တော်များများအဲလူလူတွေမှာတွားကြည့်ရင်လည်းခါကြရင်ဒီကြီးပေါင်းတက်တယ်ထင်တယ်ကြီးပေါင်းတက်တယ်ထင်တယ်ပေါ့နော်အပြောရည်များတဲ့ခါကြဒီကြီးပေါင်းတက်တာဆိုရင်ဘယ်လိုမျိုးတွေကြောင့်ဖြစ်လဲပေါ့ဒီအခါကြရင်ဘယ်လိုကုသမှုတွေရလဲပေါ့အဲ့မျိုးလိုဒီလူကတိချင်းအဖြစ်သူတို့တွေဘလို့ကာကွယ်လို့ရမလဲပြီးတဲ့ခါကျရင်ကုသမှုကဟိုစောစီးစွာတိတယ်ဆိုရင်ကုသမှုကအမြန်တက်ပြင်းနိုင်တယ်လေကဲမို့နောက်ကျမှတိတယ်ဆိုရင်တော့ဟိုမမျှော်လင့်တဲ့ဆိုးကျိုးတွေဖြစ်မှာဆိုတော့အဲ့ဒီအတွက်ကိုကြိုတင်ကာကွယ်လို့ရအောင်အနေနဲ့အဲ့ယူကြီးပေါင်းယောဂါ topic ကိုရွေးချယ်ပြီးတော့လုပ်ဖြစ်တာဖြစ်ပါတယ်အယူကြီးပေါင်းဟောပြောဝေကို Stanyron အာယုံကျော်အားစီးကုမ္ပဏီကကူညီပံ့ပိုးပေးခဲ့တာဖြစ်ပြီးစိတ်ပါဝင်စားသူ50လောက်တက်ရောက်ခဲ့ပါတယ်